Okay ပါကျွန်တော်အခုဒါယူထားတဲ့ channel လေးပေါ့နော်ကျွန်တော်အခု reaction ယူလုပ်မဲ့ video ရဲ့ channel လေးကတော့ trading platform လို့ခေါ်တဲ့ကျွန်တော်ဒီ channel လေးကနေပြီးတော့မှသူ့ရဲ့ video လေးကိုယူပြီးတော့ကျွန်တော် reaction လုပ်ထားခြင်းဖြစ်ပါတယ်အဲ့တော့ မိတ်ဆွေတို့အနေနဲ့ original video လေးကိုမှသွားပြီးတော့ကြည့်ချင်တယ်ဆိုရင်တော့ဒီ trading platform ဆိုတဲ့ကျွန်တော် channel မှာဝင်ရောက်ပြီးတော့ကြည့်ရှုနိုင်ပါတယ်ခင်ဗျ okay ဒါဆိုကျွန်တော်တို့စလိုက်အောင် Hey traders, in today's video, we'll be going over an RSI Divergence trading strategy. Let's get into it. Here we have a chart where price is moving down as selling pressure is coming into the market. This downwards move on the price chart is mirrored fairly closely on the RSI, as the RSI... Alright, ကျွန်တော်ဒီသူပြောတာပေါ့နော်ဒီကျွန်တော် candlestick ချက်တွေမှာပေါ်တဲ့ဒီ downtrend လို့ပုံစံမျိုးပေါ့နော်ပြောချင်တာဒီအကြလိုင်းရပုံစံမျိုးတွေကလည်းကျွန်တော်ဒီ RSI မှာပြန်ပြီးကြည့်လိုက်မယ်ဆိုရင်ပုံစံတူတူမျိုးပေါ်ပြီးတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာ RSI ကလည်းဒီလိုမျိုးပေါ့နော် downtrend ပုံစံလေးမျိုးကျွန်တော်လိုက်ပြီးကြားရဆိုပုံစံမျိုးလေးသူကပြောပြထားတာပါ line moves down too. We see a small pullback in price which stops short at a level. အဲ့တော့ကျွန်တော်ဒီမှာ resistance တွေပေါ့နော်ကျွန်တော်အဓိက breakout တစ်ခုဖြစ်ပြီးသွားပြီဆိုရင်အများနဲ့ကျွန်တော် retest ပြန်လာလို့ရှိအဲ့တော့ retest ပြန်လာတဲ့အချိန်မှာကျွန်တော်ဒါဆိုရင် support line ပေါ့နော်ပြောချင်တာဒါအရင်တော့ support line ဒါအခုသူကပြန်ပြီးတော့ retest လုပ်မယ်ဆိုရင်ဒါ resistance line ဖြစ်သွားပါပြီအဲ့တော့ဒီ resistance ကိုပြန်ပြီးတော့ retest လုပ်တဲ့အချိန်ကိုသူကပြပေးတာဖြစ်ပါတယ် level of resistance. Again, we see this movement mirrored on the RSI. အဲ့တော့ RSI မှာလည်းကျွန်တော်ဒီလိုပုံစံတိုင်းပဲပြန်ပြီးတော့ပြတယ်ဒီမှာဆိုရင်ကျွန်တော် down trend ပြီးရင်ဒါ retest เนาะဒါသူ့ရဲ့ပုံစံဒီ candlestick တွေသွားတဲ့ပုံစံကို RSI ကနေပြီးတော့ပြန်လေးပြပေးနေဖြစ်ပါတယ် Next we see another push down from price which moves below the previous low. So price has made a low here followed by a lower low. အဲ့တော့ okay ကျွန်တော်ဒီ RSI Divergence မှာပထမဆုံးကျွန်တော်တို့ဒါသိထားမှာပေါ့เนาะကျွန်တော်ဒီ trend တွေမှာဆိုရင်ကျွန်တော်ဘယ်လိုအသုံးပြုလဲဆိုတဲ့အကြောင်းလေး trend တွေမှာဆိုရင်ကျွန်တော်ဘယ်လိုအခေါ်ပေါ်တွေရှိတယ်ဥပမာ up trend တစ်ခုမှာဆိုရင်ကျွန်တော် high ရှိမယ်ပြီးရင် higher high ရှိမယ်ပြီးရင် higher low ဆိုတာရှိတယ်အဲ့တော့ okay အဲ့တော့ up trend မှာကျွန်တော်ဒါအဲ့အကြောင်းလေးကိုသိပြီးသွားပြီဆိုရင်ကျွန်တော်ဒီ down trend မှာရောဘယ်လိုပုံစံတွေရှိလဲ down trend မှာဆိုကျွန်တော်က low ရှိမယ် lower high ရှိမယ် lower low ရှိတယ်ကျွန်တော်အဲ့အချက်တွေကိုကျွန်တော်သိထားဖို့လိုတယ်ပေါ့နော် okay ဒါဆိုကျွန်တော်ဆက်ပြီးကြည့်လိုက်တော့အခုသူပြထားတဲ့ပုံစံကျွန်တော် down trend တစ်ခုမှာဒီ low ဆိုတဲ့ဒါပေါ့နော်အနေဈေးတစ်ခုပေါ်ပြီးပြီးမှကျွန်တော် lower low ဆိုပြီးအဲ့အနေဈေးတက်ပို့ပြီးတော့နှိမ့်တဲ့ဈေးတစ်ခုကိုကျွန်တော်ထပ်ပြီးမြင်တွေ့နေတာဖြစ်ပါတယ် okay But if we match these price swings up with what happened on the RSI during that same period of time, we can see that there is... Okay, သူကတော့ဒါပြထားတယ်ပေါ့နော်ဒါ RSI မှာလည်းဒါ RSI ရဲ့ဒီပြထားတဲ့နေရာ period ကအတူတူပဲပေါ့နော်အဲ့တော့အတူတူပဲကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲ Beta Trader 4မှာဆိုဒါ beginner တွေအတွက်ထင်သာမြင်သာအောင်ပြမယ်ဆိုရင် pay ရလို့ပုံစံမျိုးလေးကျွန်တော်တိုင်းနေရတယ်ရှိပြီအပေါ်တော့အပေါင်းနှိပ်လိုက်မယ်ဆိုရင်ကျွန်တော်တိုင်းနေဟာလေးရှိတယ်အဲ့တော့အဲ့ဒါလေးနဲ့တိုင်းကြည့်လိုက်မယ်ဆိုရင်ဒီ candlestick လေးတွေနဲ့ဒီဖြစ်ခဲ့တယ်ပေါ့နော်ဒီ swing လေးတွေအချွန်လေးတွေကကျွန်တော်တို့ပေါ်ပြီးတော့ထပ်တူကြမှာဖြစ်ပါတယ်ဟိုသူကတော့ပြထားတယ်ပေါ့နော်ဒီမှာဒီမှာကျွန်တော်တို့နည်းနည်းထူးခြားချက်တွေတခုတွေ့ရတယ်လို့ပြောထားတယ် There is a difference. Price made a low followed by a lower low, but the RSI made a low followed by a higher low. အဲ့တော့ okay ကျွန်တော်တို့ candlestick chart မှာတွေ့နေရတာက low ရယ် lower low ရယ် okay ကျွန်တော် RSI မှာတွေ့ရတဲ့ဟာကျတော့ဒီမှာ low ရယ် higher low ရယ်တွေ့ရတယ်အဲ့တော့နှစ်ခုကကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီ down trend မှာပေါ်တဲ့ဟာရယ် up trend မှာပေါ်တဲ့ဟာနှစ်မျိုးဖြစ်เนาะ okay ကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်အပေါ်မှာဆိုရင် candlestick မှာဆိုကျွန်တော် down trend မှာပေါ်တဲ့ low ရယ် lower low ရယ်အောက်မှာကြည့်မယ်ကျွန်တော်က up trend မှာပေါ်တဲ့ low ရယ် higher low ရယ် okay ကျွန်တော်ကြောင်းမြန်တော့ဖြစ်နေ This is an example of bullish divergence, and it can often result in some great buy trade opportunities. However, there are a few rules when it can often result in some great buy trade opportunities. အဲ့တော့ဒီလိုပုံစံမျိုးဖြစ်လာခဲ့ပြီဆိုရင်တဲ့ဒါသူကတော့ဒီ bullish divergence ပေါ့နော်ပြောချင်တာကအတက်လာရအတွက်ဒါ divergence တစ်ခုစတင်ပြီးပြောလို့ရတယ်အဲ့တော့သူ့အနေနဲ့ဒီအချိန်မှာဆိုရင် buy order ဝင်တာကပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါ opportunity ခွင့်ရည်တွေရရှိမှာဖြစ်ပါတယ်ပြောချင်တာက buy order ဝင်ခြင်းကပို့ပြီးတော့အကျိုးမြတ်တွေရနိုင်မယ်ဆိုတဲ့သဘောမျိုးဖြစ်ပါတယ် However, there are a few rules we need to follow to ensure we're taking only high probability divergence trades. Not every divergence you see on the chart is created equal, and we want to make sure... အဲ့တော့သူကပြောထားတာကဒီလိုမျိုးပေါ့နော် divergence နဲ့ကျွန်တော် RSI divergence နဲ့ trade မယ်ဆိုရင်တော့အဓိကသူကလိုက်နာမယ်နီးလန်းအချက်လေးပေါ့နော်အနည်းငယ်တော့ရှိတယ်ကျွန်တော်အဲ့ဒါကိုလိုက်နာပြီးမှ trade မယ်ဆိုရင်တော့ဒီ divergence ပေါ့နော်ဒီ RSI divergence ဒီအသုံးပြုပုံကပို့ပြီးတော့ဒီ market ပေါ်မှာ trade တဲ့အချိန်မှာပို့ပြီးတော့တက်ရောက်လိမ့်မယ်လို့သူကပြောထားပါတယ်တော့များစွာသော Sure, we're only looking for the best trade opportunities. Here we have a move up from price, a retracement, and another move up.
Okay ဒါကျွန်တော်တို့ချက်စရာကွက်မှာဆိုရင်app ပေါ့နော်ဒီပြောချင်တာဈေးတက်လာရှိမယ်ပြီးရင် retracement တစ်ခုရှိမယ်ပြီးရင်နောက်ထပ်ဈေးတက်သွားတဲ့ layer တစ်ခုရှိမယ် Okay ဒါတော့သူချက်စရာကွက်မှာပြပြီးတော့တာ You can see similar movement mirrored on the RSI, with a move up, a retracement, and then another move up. အဲ့တော့ကျွန်တော် RSI မှာလည်းတူတူပဲပေါ့နော်ဒီမှာ RSI လို့လည်းဒါအောက်မှာဖြစ်နေဆိုရင်ဒီမှာကျွန်တော် up swing တစ်ခုရှိမယ်ပြီးရင် down swing တစ်ခုရှိမယ်နောက်တဲ့ up swing တစ်ခုရှိမယ် Okay ကျွန်တော်အပေါ်နဲ့အောက်နဲ့မှာကြည့်လိုက်မယ်ဆိုရင်ဒါပုံမှန်ပေါ့နော်သူပြထားတယ်ညားတယ်တော့အကုန်လုံးတူတူပဲဒါပေမဲ့ကျွန်တော်သူဘာဆက်ပြောမလဲဆိုတော့ဆက်ပြီးကြည့်လိုက်အောင် Now again, let's match up the price swings with the RSI. So price made a high, followed by a higher high. But looking at the RSI during this same period of time, we see a high followed by a lower high. Okay ဒါဆိုရင်ကျွန်တော်ကဒီ candlestick chart မှာဆိုရင်ねကျွန်တော်တို့ကဒီမှာ high ရယ် higher high ရယ်ဆိုတော့ပေါ်သွားပြီပေါ့နော်ဒါ candlestick chart မှာ high ရယ် higher high ရယ်နှစ်ခုပေါ်သွားပြီဒါပေမဲ့ဒီ RSI line chart ဒီမှာကျတော့ဒီမှာ high ရယ် lower high ရယ်ပေါ်သွားတာဖြစ်ပါတယ်ဒါကသူပြောပြတာပေါ့နော် This is an example of bearish divergence, where price made a higher high, but the RSI was unable to make a higher high. And these kinds of patterns can often result in great sell trade opportunities. Okay သူကပြောသွားတယ်ဒီလိုပုံစံမျိုးပေါ်လာတာကပြောချင်တာဒီမှာ high higher high ပြီးရင် high ပြီးရင် lower high အဲ့တော့ကျွန်တော်ဒီလိုပုံစံမျိုးတွေပေါ်လာခဲ့ပြီဆိုရင်တဲ့ပြောချင်တာကဒီလိုမျိုးပုံစံမျိုးပေါ်လာပြီဆိုရင် bearish divergence ကိုစားပြုပါတယ်တဲ့ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်က sell order ဝင်ရင်းတွေကပို့ပြီးတော့ခွင့်ရေးအများရရှိနိုင်ပါတယ်ပြောချင်တာ sell order တွေဝင်လာကကျွန်တော်ပို့ပြီးတော့ကောင်းတဲ့အခွင့်အရေးတွေပို့ပြီးတော့ကောင်းတဲ့ profitable ကျွန်တော်ရရှိမှာဖြစ်ပါတယ် So the number one mistake I see people making when taking divergence trades is that they don't wait for the RSI to hit an extreme first. Okay အဲ့လေးကျွန်တော်စာလေးပြန်ကြည့်လိုက်မယ် Okay ကျွန်တော်ပထမဆုံးလူတွေဒါတော့เนาะသူက mistake လို့ပြောတာကျွန်တော်အမှားတွေအများဆုံးလုပ်မိတာပေါ့เนาะအမှားတွေအများဆုံးလုပ်မိတာကတဲ့ကျွန်တော်ဒီ extreme to hit an extreme first ပြောချင်တာကသူ extreme ပေါ့เนาะပြောချင်တာဒီ RSI မှာ extreme လို့ပြောတဲ့အချက်ဒီကျွန်တော်ဒီ overbought ဆို oversell ဆိုကိုသူကပြောချင်တာဖြစ်ပါတယ် extreme ဆိုတဲ့အသုံးလုံးပေါ့เนาะ RSI မှာဆိုရင်ဒါ overbought oversold အဲ့ဒီစုံကိုသူပြောချင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပထမဆုံးဒါလုပ်မိတဲ့အမှားတစ်ခုကကျွန်တော်ဒီ overbought စုံတွေ oversold စုံတွေကိုမစောင့်မိခြင်းပဲဖြစ်ပါတယ်မဆောင်မဲနဲ့ပေါ့နော်ကျွန်တော်တို့ဒါ divergence ဖြစ်ပြီဆိုပြီးတော့မှရောင်းဝယ်လောက်တာတွေကဒါသူပထမဆုံးပြောရဲပေါ့ mistake ပေါ့နော်အဲ့တော့ပထမဆုံး mistake ကကျွန်တော်တို့ဒီ overbought စုံ oversold စုံကိုမဆောင်မဲနဲ့ divergence ဖြစ်ပြီဆိုပြီးတော့မှဝင်ပြီးတော့ရောင်းဝယ်လုပ်ခြင်းတွေဖြစ်ပါတယ်တဲ့ Taking divergence trades is that they don't wait for the RSI to hit an extreme first. If I zoom in on the RSI, you'll see these dotted lines at the top and bottom of the indicator. The top dotted line is called the upper band, and it represents when the RSI is moving into an overbought area. And the bottom dotted line is called the lower band, and it represents when the RSI is moving into an oversold area. I'll put the current settings for the upper and lower bands on the screen now, but you may wish to use slightly different settings depending on the market you're trading. Okay, ဒါတော့သူပြောတော့တာပေါ့နော်ကျွန်တော်ဒီ upper band အပေါ်ဘက်ချမ်းကတော့ကျွန်တော် oversold ဆုံးပြီးတော့ဒီ lower band ဒီအောက်ဘက်ချမ်းပေါ့နော်အောက်ဘက်ချမ်းကတော့ကျွန်တော် overbought ဆုံးဖြစ်ပါတယ်ဒါကတော့ကျွန်တော် RSI indicator ကိုဒါအသုံးပြုနေတဲ့သူတော်တော်များများဒါသိပြီးဖြစ်ပါတယ် basic အချက်လက်ပေါ့နော်ကျွန်တော် basic ဒါ RSI အသုံးပြုပုံမှာဆိုရင်ဒါဒီ overbought ဆုံးဒါဆိုရင် oversold ဆုံး Okay သူကနောက်ထပ်ပြီးပြောတာပေါ့နော်အဲ့ဒါ setting တွေအကြောင်းပေါ့ဒီ setting တွေအကြောင်းမှာသူကဘာမှထည့်ပြောမတော့ထွေထူးပေါ့နော်ဒါသူကတော့ကိုသုံးကျင်တဲ့ market ပုံမူတည်ပြီးတော့မှအဲ့ market ရဲ့ဒီ movement နဲ့ပေါ့နော် လိုက်တဲ့ setting ကိုအသုံးပြုပြီးတော့ trade ပါလို့ပြောတယ်ဒါပေမဲ့သူထားတဲ့ setting ကြီးကတော့ကျွန်တော်ကတော့ဒါ default setting ကြီးပဲเนาะ default setting ဖြစ်တဲ့အတွက်သူကတော့ဒီအတိုင်းပဲပြပါမယ်เนาะ default setting သူကတော့ပြပါမယ် But you may wish to use slightly different settings depending on the market you're trading. Okay အဲ့ဆိုရင်ကျွန်တော်ဒါအပေါ်က line ဒီ90ဖြစ်လိမ့်မယ်ဒီအပေါ်က line ဒီ100ဒါ30ပြီးဒါ300ဖြစ်လိမ့်မယ်ဗျ So here's a rule I use when looking for divergence trades. I don't consider divergence valid unless the RSI moved into the overbought or oversold region on the first price swing. Okay သူကတော့ဒါအဓိကပေါ့နော်ဒါစာနဲ့ကိုအကြီးတော့ထုတ်ပြပြထားတယ်အဲ့တော့အဓိကကသူကဘလို့အခြေအနေမျိုးမှာ RSI ကိုသူကထည့်ပြီးတော့စဉ်းစားတယ်ဘလို့အခြေအနေမျိုးမှာသူက RSI divergence ကိုထည့်ပြီးမစဉ်းစားလဲဆိုတဲ့အကြောင်းကိုသူပြောပြတာပေါ့နော်အဲ့တော့သူကတော့တဲ့ဒီ overbought zone နဲ့ oversold zone ကိုဒီ first swing ပေါ့နော်ပြောချင်တာဒီ first swing ပထမဆုံးလွှဲချက်တစ်ခုပေါ့နော်ပြောချင်တာပထမဆုံးလွှဲချက်တစ်ခုကအဲ့ဒီ overbought zone ဒါမှမဟုတ်အောက်ကလွှဲချက်တစ်ခုဆိုရင်လည်းဒီဒါပေါ့နော်ဒီ swing ဆိုရင်လည်း oversold zone အဲ့
အဲ့လိုစုံတွေကိုမရောက်ဘူးဆိုရင်တော့တဲ့သူက RSI Divergence ကိုသူကဘယ်လိုပြောလဲမဖြစ်တော့ဘူးလို့သတ်မှတ်လိုက်တယ်ပေါ့နော်ဒါသူအဲ့မှာဆိုရင်လုံးဝမထွက်ဘူးပေါ့အဲ့လိုမျိုးပုံစံမျိုးမဖြစ်ဘူးဆိုရင်လုံးဝမထွက်ဘူးဆိုပုံစံမျိုးပြ This means that if you're looking to take a divergence buy trade, you need to see the RSI become oversold. And if you're looking to take a divergence sell trade, you need to see the RSI become overbought. Okay ကျွန်တော်ဒီ RSI Divergence trade မှာဆိုရင်ကျွန်တော်တို့ buy order တွေအတွက်ကြည့်မယ်ဆိုရင်ပထမဆုံး RSI ဒီ oversold စုံနေမှာရှိရမယ် Okay ဒါသူရှင်းပြပါပါเนาะအဲ့တော့ RSI Divergence ကိုကျွန်တော်တို့ဒီဘောနော်ပြောချင်တာ buy အတွက်ဆိုရင်ဒီ oversold စုံနေမှာ RSI ရင်းက swing တစ်ခုတော့ကျွန်တော်ရှိကိုရှိရအဲ့တော့ sell order ဆိုရင်လည်းတူတူပဲကျွန်တော်တို့ overbought စုံနေမှာ swing တစ်ခုရှိကိုရှိရမှာဗျဒါတော့သူပြောပြသွားပါเนาะ Here you can see we have a bullish divergence between price and the RSI. On the first swing down, the RSI moved into the oversold region, which makes this a valid divergence trade. Here we have a similar situation with a bullish divergence trade. RSI moved into the oversold region, which makes on the first swing down a bullish divergence between price and the RSI. Okay, ဒါတော့ bullish divergence ပေါ့နော်ဒါ bullish divergence ဘယ်လိုပုံစံမျိုးပေါ်တယ်ဆိုတာကိုဒါသူကတစ်ချက်ရှင်းပြပေးသွားဖြစ်ပါတယ်အဲ့တော့ဒီမှာဆိုကျွန်တော်က low lower low low lower high ကျွန်တော်ဒီ၄ခုဒါပေါ်သွားရပါတော့ပေါ်သွားတဲ့အချိန်မှာဆိုရင်ကျွန်တော်က bullish divergence ပေါ်မှာဖြစ်ပါတယ် RSI. On the first swing down, the RSI moved into the oversold region, which makes this a valid divergence trade. အဲ့တော့ခုနကသူပြောသွားလို့ပဲသူကဒီ oversold zone တွေကိုရှောင်းမှာသူက trade တယ်ပေါ့နော်ခုနကသူစာအကြီးနဲ့ထုတ်ပြသွားတယ်အဲ့တော့သူက oversold zone တွေကိုရောက်ပြီးဆိုမှသာသူက buy order ဝင်ဖို့အတွက်ကြည့်မှာဖြစ်ပါတယ် Here we have a similar situation with a bullish divergence occurring between price and the RSI. အဲ့တော့ဒါလည်းတူတူပဲဒါလည်း bullish divergence ပဲပြောချင်တာကပုံစံက bullish divergence ခုနပြောသလိုပဲ low ရယ် lower low ရယ် low ရယ် lower high ပေါ့နော်ပြောချင်တာအဲ့လိုမျိုးပေါ်တယ်ဒါပေမဲ့လေသူကဘာဆက်ပြောမလဲဆိုတော့အဓိကပေါ့နော်ဒီလိုပုံစံမျိုးပေါ်နေလေကျွန်တော်ထင်တော့ဒီကောင်ဆိုရင်ဒါသူ trade မယ်လို့မထင်တော့ဘူးပြပြောချင်တာကနော်ဒီမှာသူ oversold zone တွေကိုကြာသွားတာမဟုတ်ဘူးဆိုတော့ဒီလိုပုံစံမျိုးဆိုရင်တော့သူ trade တော့မတင်ပြ However, in this example, on the first swing down, the RSI did not move into the oversold region, so this would not have been a valid divergence trade. Even though technically there is a divergence between price and the RSI, because this divergence didn't occur in the overbought or oversold region of the RSI, I would not count it as a valid trade. Okay, သူကတော့ဒါတခါလေးရှင်းလင်းပြောလိုက်ပါတော့အဲ့တော့ဒီဘောနော် bullish divergence ကတဲ့ဒီပေါ့နော်ဒီ oversold region တွေကိုသူကကြာမသွားတာဖြစ်တဲ့အတွက်သူကတော့ဒီ trade ကိုလုံးဝဝင်မှာမဟုတ်ပါဘူးเนาะဒီ trade ကိုလည်းသူလုံးဝဒီ RSI divergence နဲ့ပတ်သက်ပြီးတော့မှလုံးဝ trade မှာမဟုတ်ဘူးเนาะ Here we can see that price has made a high, and we saw a very shallow pullback of just a single red candle before price continued upwards and made a higher high. So although price made a higher high, our RSI made a lower high, which is an example of bearish divergence. Okay ဒီမှာဆိုရင်ကျွန်တော်ဒါခုနလိုပေါ့နော်ကျွန်တော် swing မှာဆိုရင်ခုန candlestick တွေအများကြီးပဲပေါ့နော်ခုနကြည့်တဲ့ candlestick မှာဆိုရင်ချက်မှာဆိုရင်ကျွန်တော် candlestick တွေအများကြီးပဲ swing တစ်ခုခုမှာပေါ့နော်ဒါဒီမှာကျတော့ကျွန်တော် RSI ကပေါ်တော့ပေါ်နေတယ်ဒါပေမဲ့ candlestick အရေးအတွက်ကိုကြည့်မယ်ဒီ candlestick တွေတော်တော်လေးနည်းနေပုံရတယ်ဗျနော်သူကပြောတယ်ဒီမှာတော့ဒါ retracement ပေါ့နော်ပြောနေတာကဒီပြန်ပြီးတော့ကျလာတဲ့အတုံးရှိတယ်ဒီမှာလည်းကြည့်လိုက်မယ်ဆိုရင် RSI မှာလည်းသူက retracement ပေါ့နော်လိုက်ပြီးတော့ပြတယ်သူပြောသူပဲ high ရယ် higher တော့ပေါ်လာပြီပြီးရင် high ရယ် lower high တော့ပေါ်လာပြီပြောချင်တာဒါဆိုရင်ဒါ bearish divergence ပေါ့နော် bearish divergence ပုံမျိုးပေါ်လာပြီအဲ့တော့သူဘာဆက်ပြောမလဲဆိုတော့ဆက်ပြီးကြည့်အောင် So while it may be tempting to take a sell trade here, I would actually classify this as a low probability divergence trade. The reason for this is because we didn't see a significant enough pullback between the two highs in price. This is something that you'll see quite often in strong trends. Price making a high and then only a very shallow pullback before buyers step in again and a new high is made. So in this kind of situation, even though there is technically a divergence between price and the RSI, you would be better off skipping these kinds of trades. Okay သူဒီပေါ့နော်ခုပြထားတဲ့နေရာမှာသူကအဓိကပြောချင်တာကတော့ဒီလိုပုံစံမျိုးလေးတွေဖြစ်လာခဲ့ပြီဆိုရင်ပေါ့နော်တချို့ကတော့ဒါသူပြောတာမဟုတ်ဘူးနော်ဒါကျွန်တော်ပြောတာတချို့ကတော့ဒါ win trade မိတယ်ပေါ့နော်ဒါပေမဲ့သူအနေထားကတော့ဒီလိုပုံစံမျိုးဆိုရင်တော့ဒါခုနပြောတဲ့ low probability ပေါ့နော်ပြောချင်တာဖြစ်နိုင်ခြေနည်းတယ်ပြောချင်တာအမြတ်အစွန်းကျွန်တော်တို့ profit ရနိုင်ခြေနည်းတယ်ပေါ့နော်ပုံစံမျိုးလေးဖြစ်တဲ့အတွက်တဲ့သူကတော့ဒါအတူချုံပြောမှဆိုရင်
ဒီလိုပုံစံမျိုးကိုတွေ့မှဆိုရင်တော့ဒါဆိုကြော်လိုက်မယ်ပေါ့နော်ဒါမ trade တော့ဘဲနဲ့ပဲနောက်ထပ်သူခုနပြောလို့ဒီ swing ကောင်းကောင်းလေးမြင်ရတဲ့အနေအထားမျိုးမှာတော့ trade မှဆိုပြီးပြောတဲ့သဘောမျိုးတော့ရောက်တယ်ဗျာ Here's an example of a much higher quality divergence trade. Price makes a high here and the RSI moves into the overbought region. We see a pullback in price and then another move up, making a higher high. The RSI, on the other hand, makes a lower high, making this another example of bearish divergence. But if we compare this example to the previous one of bearish divergence, ဒါဆိုတော့ bearish divergence เนาะအဲ့တော့ bearish divergence တခုတော့ဖြစ်ဖြစ်မှာပေါ့နော်ပြောချင်တာသူ trade မဲ့ပုံစံမျိုးပေါ့နော် bearish divergence ပေါ်ဖို့ဆိုရင်အဲ့ဒီ over bought စုံတဲ့ကိုအရင်ဆုံးသူ first swing ပေါ့နော်ရောက်အောင်မယ်ဒီမှာကျွန်တော်တို့တူပဲဒီမှာဆိုရင် higher high ပေါ့နော်သူမှလည်း retracement ရှိတယ်သူလည်း retracement ရှိတယ်ပြီးရင်သူကတော့ higher high ပေါ်တယ်သူကတော့ lower high ပေါ်တယ်အဲ့တော့ဒီ RSI divergence မှာကျွန်တော်တို့တစ်ချက်ပြန်ကြည့်မှဆိုရင်ဒီအပေါ်က candlestick chart နဲ့ပေါ့နော် candlestick chart ကသွားတဲ့ပုံစံနဲ့ဒီ RSI line chart မှာသွားတဲ့ပုံစံတွေကပြောင်းပြန်ဖြစ်နေတယ်ဗျသူ higher height တွေပေါ့နော် higher low တွေအဲ့ဒါကျွန်တော်ပြောင်းပြန်ပုံစံမျိုးဖြစ်နေတတ်တယ်အဲ့တော့ကျွန်တော်ဒီ divergence ကိုသုံးမယ်ဆိုရင်ပထမချက်ကျွန်တော်သိထားမှာကပုံစံတူနေတော့ရတော့မယ်ထင်ပြီဒါတော့ကျွန်တော်အမြင်ပေါ့နော်သူနောက်ထပ်ဘယ်လိုဆက်ရှင်းပြအောင်လဲဆိုတော့ကျွန်တော်မသိဘူးဒါပေမဲ့အခုပုံစံကျွန်တော်ကြည့်ရတဲ့လောက်ကတော့ဒီပုံစံကသူကပြောင်းပြန်နေပုံနေဗျခုနဆိုရင်လည်းကျွန်တော်တို့ကဒီပေါ့နော် bullish divergence မှာဆိုရင်လည်း low ရယ်lower low ရယ်နောက်တစ်ခုကျွန်တော် RSI မှာပေါ်တာက low ရယ်ဒါ higher low ပေါ့နော်နှစ်မျိုးပေါ်အဲ့တော့တစ်ချက်တော့ကျွန်တော်စောင့်ကြည့်ရအောင်ဗျ But if we compare this example to the previous one we just went over, you'll notice that the pullback we saw from price was much more significant. I recommend avoiding the kind of divergence trades that you see on the left, where we see only a very shallow pullback. Here we have a trade example that you see on the left. Example 1မှာကတော့ဒါခုနပြောရပေါ့နော်သူ skipping လုပ်ရတဲ့ပုံစံမျိုးတွေပေါ့နော်အဲ့တော့ဒီလိုပုံစံမျိုးနဲ့ဒီလိုပုံစံမျိုး trader ဆိုရင်တော့မှန်ပါတယ်ကျွန်တော်ဆိုရင်လည်းဒီလိုပုံစံမျိုးကိုပို့ပြီးတော့မှconfirm ဖြစ်မယ်လို့ယူဆရတယ်ဒီလိုပုံစံမျိုးလေးကကြည့်လိုက်မယ်ဆိုရင်ပေါ့နော်candlestick 6တုံးလုံးနဲ့ဖွဲ့စည်းတည်ဆောက်ထားတဲ့အားလေးတစ်ခုဆိုတော့ကျွန်တော်တို့အရင်ကြီးတော့ဘယ်လိုပြောမလဲ trade ဖို့အတွက်တော့နော်တိတ်ပြီးတော့မရဲဘူးပေါ့ပြောနေတာဒီ candlestick 6တုံးကကတ်တက်ပြီးပြောမယ်ဆိုရင်တော့ day 1ဆိုရင်တော့ထားပါတော့ day 1ဆိုရင်တော့ဒါမှန်ကန်နိုင်ကြများပါဒါပေမဲ့ H1 တို့ M13 တို့လောက်ဆိုရင်တော့ဒီ6တုံးတွေကဘယ်လိုမှကို confirm ရေးလို့မရတဲ့အနေအထားမျိုးပေါ့နော်အဲ့တော့သူကတော့ဒီလိုပုံစံမျိုးဆိုရင်သူခုနပြောလိုက်တယ်ဒီလိုပုံစံမျိုးဆိုရင်သူက skipping လုပ်လိုက်ဒီလိုပုံစံမျိုးဆိုရင်တော့သူက trade မယ်ဒါပေမဲ့ဒီလို trade တဲ့အချိန်မှာလည်းသူဒီပထမ first swing က overbought စုံနဲ့ပေါ့နော်ဒါ sell order အတွက်ဆိုရင် overbought စုံနဲ့ဝင်ရမယ် buy order အတွက်ဆိုရင် oversold စုံနဲ့ဝင်ရမယ်အဲ့အချက်လေးပေါ့နော်သူက example နှစ်ခုကိုရှင်းပြီးပြထားပြီ where we see only a very shallow pullback. Here we have a trade example that fits the two criteria we talked about for a high quality divergence trade. Number one, the RSI has moved down into the oversold region. And number two, we saw a deep enough pullback between the first price swing and the second price swing. This is a great example of bullish divergence, but there's high quality လို့ပြောလိုက်တယ် high quality divergence လို့ပြောမယ် high quality divergence trade. Okay, high quality, no? High quality divergence trade. Number one, the RSI has moved down into the oversold region. And number two, we saw a deep enough pullback between the first price swing and the second price swing. This is a great example of bullish divergence, but there's one more aspect to this trade which makes it an even better opportunity. If we zoom out on this chart, you'll notice that the divergence is occurring at a level of support. This is the level which caused this significant price move to the upside. So by အဲ့တော့ဒါခုနကသူပြောပြသွားတဲ့အချက်ပေါ့နော်သူပြောပြသွားတဲ့အချက်ကတော့အဓိကကဘာလို့လဲဆိုရင်ဒီ divergence နဲ့ပတ်သက်ပြီးနော် Turning your app into a business can seem like a daunting task. To date, by combining this strong level was this significant price move to
chart, you'll notice that the divergence is occurring at a level of support. This is the level which caused this significant price move to the upside. So by combining this strong level of support with the bullish divergence between price and the RSI, we are able to increase the probability of this trade. Okay, ခုခဏပြောသားပြီပေါ့နော်ဒါ high quality divergence trade. Okay, high quality เนาะဒါလုံးဝကို high quality ဖြစ်တဲ့ divergence trade မှာတဲ့သူကဘယ်လိုပုံစံမျိုးကိုအဓိကထားပြီး trade လဲဆိုရင်သူ trade တဲ့နေရာမှာတဲ့အဲ့လို high quality ဖြစ်ဖို့ဆိုရင်ပေါ့နော်ဒီလိုကြောင့် strong support နားမှာ strong support နားပါเนาะအရင်ကဖြစ်ခဲ့တဲ့ strong support နားမှာအခုလိုမျိုးဒါဆိုရင် bullish divergence ပုံစံမျိုးပေါ်ပြီဆိုရင်တော့တဲ့သူက high quality ပေါ့နော် high quality divergence trade ပုံစံမျိုးနဲ့သူကသတ်မှတ်ပါတယ်တဲ့ပြီးတော့ဒါခုပြောတာဆိုရင်ဒါ increase the probability of the trade of this trade ပေါ့နော်အဲ့တော့ဒီ trade ပေါ့နော်ဒီ order အတွက်ကိုဒါနည်းနည်းလေးပို့ပြီးတော့ပေါ့နော်ဒါအကျိုးများများရှာလို့ရတယ်ပြောချင်တာကျွန်တော် strong support နားရောက်ပြီဆိုရင်ပုံမှန်အနေထားမျိုးနဲ့ကြည့်မယ်ဆိုရင်ကျွန်တော် strong support နားဆိုရင် buy order ဝင်လို့ရတယ်ဒါတော့ပုံစံမျိုးပဲအဲ့တော့အဲ့လို strong support နားကိုမှသူကဒီ bullish divergence ပုံစံမျိုးထပ်ပေါ်ပြီဆိုရင်เนาะသူကတော်တော်လေးကိုဒါ profitable ကောင်းကောင်းလေးယူလို့ရတဲ့ပုံစံမျိုးပေါ့နော်သူပြောလို့ပဲ high quality ပုံစံမျိုးဖြစ်သွားလိမ့်မယ်ပေါ့နော် Between price and the RSI, we are able to increase the probability of this trade. We can also use this technique with other areas of value. So we have a low in price here, we see a pullback, and then price goes down and makes a lower low. The RSI, on the other hand, makes a low followed by a higher low. But in this example, instead of using a level of support or resistance to increase the probability of this trade, we can use a trend line instead. So we have a swing low in price happening here, here, and here. If we connect these 3 points with a trend line, you'll notice that the divergence between price and the RSI is happening in contact with the trend line. Okay. အဲ့တော့ဒါသူ trend အရှိမှပြတာပေါ့နော်ဒါကျွန်တော်ခုနဒီ video အစမှာပြောခဲ့တယ်ပေါ့နော်ဒါ trend တွေဒါဆို down trend နေပြီးတော့ up trend ပြောချင်တာအကျလာကနေပြီးတော့တက်လာရဘယ်လိုမျိုးပြောင်းလဲအဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ဒါဆိုရင်သူပြောတော့တဲ့နေရာဆိုရင်ပေါ့နော်ဒီမှာဒီမှာ swing တစ်ခုရှိမယ်ဒီမှာ swing တစ်ခုရှိမယ်ဒီမှာလည်း swing တစ်ခုဒီမှာဆိုရင်ဒါ transfer တဲ့လူတွေအတွက်ဆိုရင်ဒါ trend တစ်ခုပေါ့နော် down trend အဲ့တော့ down trend တစ်ခုကျွန်တော်ကဘယ်လိုကျိုးမလဲဆိုတာကိုကြည့်မယ်ဆိုရင်အောက်မှာကျွန်တော် RSI indicator ကိုကြည့်လိုက်မယ်ဆိုရင် RSI indicator မှာဒါဆိုရင် low ပြီးရင် higher low okay ဒါဆိုရင်ဒီမှာ low ပါလို့ပြောချင်တာခုနပြောတဲ့ပထမဆုံးကျွန်တော် video အစမှာပါခဲ့တဲ့ဒါ bullish divergence ပုံစံမျိုးပေါ်လာပြီဒီ trend မှာ bullish divergence ပုံစံမျိုးပေါ်လာပြီဆိုရင်မကြခင်မှာသူကဒီ down trend နဲ့ပြော up trend ပြောင်းတော့မယ့်ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးသူကမှတ်ယူလို့ရပါတယ်တဲ့အဲ့တော့သူကြည့်တဲ့ပုံစံရဲ့ဒါ candlestick တွေအရင်များတဲ့အတွက်ကြောင့်ဒီကောင်ကတော့တော်တော်လေး order ဝင်ပြီးတော့တော်တော်လေးစောင့်နေနေတာရှိတယ်ဗျအဲ့တော့တခုကျွန်တော်သတိထားမိတာကဒီထဲမှာဆိုရင်beginner တွေတော်တော်များများကဒီ swing တွေကိုကြည့်တဲ့အချိန်မှာဒီပေါ့နော်RSI ကိုပဲတွားပြီးတော့ကြည့်ဖြစ်လိမ့်မယ်လို့ကျွန်တော်တို့ထင်တယ်ဗျအဲ့တော့ဒီ view ထဲမှာသတိမထားမိတဲ့တစ်ချက်ကကျွန်တော်တို့ဒီ RSI က swing တွေကိုလိုက်ကြည့်မယ်ဆိုရင်ကျွန်တော်ယူသွားနိုင်တယ်။ဘာလို့ဆိုဒီမှာအချွန်တွေတက်နေရအများကြီးပဲကျွန်တော်တို့ဘယ်နေရာ swing ရှိတယ်။ဘယ်နေရာဘလူစီတက်ဘလူစီအကျလဲဆိုတော့ကျွန်တော်ခံမှန်းလို့မရအောင်။အဲ့တော့အဓိကကကျွန်တော်တို့ဒီ candlestick ချက်က swing တွေကိုယဉ်ကြည့်ပါ။ဒီ candlestick ချက်က swing တွေကိုကြည့်ပြီးမှသာကျွန်တော်တို့အပေါ်ကဒီပေါ့နော်Untitled Chapter မှာဆိုရင်ဒါ pattern မှာpattern ပေါ့နော်ဒီ pattern လေးနဲ့ကျွန်တော်တိုင်းကြည့်လိုက်မယ်ဆိုရင်ဒါဆိုဒီတက်တဲ့အောက်ကဒီ swing အဲ့တော့အဲ့လို swing ကိုမှတ်ယူမှသာလေပို့ပြီးတော့လွယ်ပါလိမ့်မယ်။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ RSI ကတွေးသမျှအချွန်တိုင်းအောင်လိုက်ပြီး swing ထင်နေမယ်ဆိုရင်တော့ဒါဘယ်လိုပြောမလဲဟိုလောက်ရလည်းခတ်သွားလိမ့်မယ်ပေါ့နော်ဒီ divergence ကိုကျွန်တော်သတ်မှတ်ရလည်းခတ်သွားလိမ့်မယ်အဲ့အတွက်ကြောင့်မလို့ဒီ candlestick ချက်က swing ကိုအရင်ကြည့်ပြီးတော့မှဒီအောက်ကဒီပေါ့နော်ဒီ RSI က swing ကိုပြန်ကြည့်လို့ပေါ့နော်ကျွန်တော်တို့အဲ့ဒါလေးချက်3ပေးချင်ပါတယ်ဒါတော့သူပြောပြသွားပြီပေါ့နော်ဒါ trend အပြောင်းလဲပေါ့ divergence by trade ဒါဒီမှာဆိုရင်ကျွန်တော်ဒီလို swing မျိုးမှာဆိုရင်ねbuy order ပေါ့နော်ဒီ swing ပြီးသွားပြီဆိုရင်ကျွန်တော်တို့ဒါ buy order စပြီးဝင်လို့ရအနေထားမျိုးပေါ့နော် And then soon after we see a reversal as price continues higher from there. There's never a 100% guarantee that divergence will result in a reversal from price, but by combining divergence with other forms of analysis, such as trend lines or support and resistance, we'll be able to increase the probabilities of those trades. Okay, သူကတော့ဒါတစ်ခါလေးရှင်းနေပြောလိုက်ပြီအဲ့တော့ divergence trade တွေကတဲ့ဘယ်လိုအခြေအနေမျိုးမှာပို့ပြီးတော့ဒါမှန်ကန်နေရှိလဲဆိုရင်ကျွန်တော် trend line တွေပြီးတော့ support and resistance အဲ့ဒီမြင်တာတွေရောက်ပြီဆိုရင်တော့သူကမှန်ကန်နိုင်ခြေတွေကပို့ပြီးတော့မြင့်သွားတယ်ပေါ့နော်ဒါတော့သူတစ်ချက်ရှင်းပြပေးတာဒီမှာ trend line တွေ support ပေါ့နော်ဒီ trend line နဲ့ support and resistance နေရာတွေမှာဆိုရင်ဒီလိုပုံစံမျိုးတွေပေါ့နော်အဲ့နေရာတွေမှာ divergence တွေပေါ်ပြီဆိုရင်တော့ကောင်းကောင်းလေးပေါ့နော်ကျွန်တော်ဒီ increase ဖြစ်ပြီးတော့မှဒါ probability ပို့ပြီးတော့မြင့်လာတယ်ပေါ့နော်ဟုတ်ကဲ့ပါ
So we've talked about using divergence to take trade opportunities when price reverses and goes the opposite direction. This is the standard type of divergence, but there's actually an additional type of divergence we can use to take trades in line with the overall direction of the trend. So instead of using divergence to look for a reversal trade opportunity, we can use it to look အဲ့တော့ဒါခုနကကျွန်တော်ပထမဆုံးအစောစောပိုင်းကကြည့်ခဲ့တဲ့ဟာတွေပေါ့နော် buy sell trade တဲ့ဟာတွေကကျွန်တော်အတဲ့အတိုင်းသွားရဖြစ်နေတယ်ပေါ့နော်ဒီ divergent ဘယ်လိုပြောလဲသူပြောတဲ့ပုံစံနဲ့ပုံမှန်ပေါ့နော်ကျွန်တော်ကြည့်နေကြ divergent ပုံစံဖြစ်နေမှာဒါအခုသူပြောတဲ့ဟာတော့ reversal divergent ပေါ့နော်ပြောင်းမြန်ပုံစံမျိုးပဲဘယ်လိုပေါ်မလဲတော့မသိဘူးချက်လေးကြည့်ကြအောင်နော်ဒါဒီပုံအခုပြမယ့်ဟာတော့ဒါသူနော်ဒီ divergent ကိုပြောင်းမြန်ဘယ်လိုမျိုးမြင်ရလဲဆိုတော့သူပြမှာဖြစ်တယ်ဗျ look for a trend continuation opportunity. Notice here as price starts to move up and form higher lows, the RSI line is also following the same pattern. Okay, ကျွန်တော်တို့ market ကလည်းလူမျိုးပေါ့နော်ကျွန်တော်ဒီ step by step တွေပေါ့နော်ကျွန်တော်ဒါ uptrend တစ်ခုအနေနဲ့တက်သွားတယ် RSI မှာလည်းတူတူပဲဒီပုံစံမျိုးလေးလိုက်ပြီးတက်သွားတယ် However, here price made a low followed by a higher low. But if we look at what the RSI line did during that same period of time, we can see that it made a low followed by a lower low. Okay, ဒီမှာကျွန်တော်စပြီးတော့ဖြောင်းနေကြည့်ကျွန်တော်ပထမတစ်ခေါက်ကswing တွေကိုကြည့်မယ်ဆိုရင်ပေါ့နော် swing တွေကိုကြည့်မယ်ဆိုရင်တော့တင်ဒီလိုပုံစံမျိုးအောက်တင်မှာကြည့်လို့မရှိဘူး swing တွေကျွန်တော်ဒီအောက်တင်မှာကြည့်လို့မရှိဘူး swing တွေကျွန်တော်အပေါ်ချက်တွေမှာပဲကြည့်တာပုံများမယ်ထင်တယ်ဗျခုနကပေါ့နော်ကျွန်တော်ကြည့်ခဲ့တာတော့အဲ့တော့swing တွေကတဲ့အခုလောလောဆယ်အနေထားမှာreversal ဖြစ်တဲ့အတွက်နော်ဒါဆိုရင် low ပြီး higher low ဒါနှိမ့်နေဒါပေမဲ့သူ့တက်ပိုမြင့်တဲ့အနှိမ့်ပေါ့နော်အဲ့တော့ low ပါလို့ okay So we have a situation where price is making a low followed by a higher low, but the RSI is making a low followed by a lower low. RSI Divergence ထွက်မှာဆိုရင်အဓိကကျွန်တော်တို့သိထားမှာကအပြည့်နဲ့ပြောင်းပြန်ဖြစ်နေတယ်တက်တယ်ဖြစ်လို့မရဘူးပေါ့နော်ခုနကဟာဒီမှာလည်းကျွန်တော်low ရယ် higher low ရယ် low ရယ် low ပါလို့အဲ့တော့ပြောင်းပြန်နေအခုလည်းပြောင်းပြန်မယ်အဓိက RSI Divergence ထွက်မှာဆိုကျွန်တော်ပြောင်းပြန်နေဖြစ်နေဘူးနော်နှစ်ခုကပြောင်းပြန်ဖြစ်နေဖို့လိုတယ်အဲ့ဒီတစ်ချက်ကိုတော့ကျွန်တော်ပိုင်းလေးမှတ်ထားလို့ရတယ် This is something called hidden divergence. It's different to the regular kind of hidden divergence because we can use it to help find trend continuation opportunities. Here we have an example of hidden divergence on the sell. Hidden divergence ကတော့ဘယ်လိုပုံစံမျိုးကြည့်လဲဆိုရင်ဒီ trend ကဆက်ပြီးတော့ uptrend ဆက်ဖြစ်အောင်မလားဒါမှမဟုတ်ဒီ trend က uptrend တွေပြီး downtrend ပုံစံမျိုးပြောင်းသွားမှာဆိုတာကိုလည်းဆက်ပြီးကြည့်လို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ပြန်ပြီးကြည့်လို့ရတယ်တဲ့ side. So looking at the price chart, here we have an example of hidden divergence on the sell side. So looking at the price chart, we have a high followed by a lower high and another lower high. But looking at the RSI on the other hand, we saw a high followed by a lower high and then a higher high. So between these two price swings, we saw an example of hidden divergence. We have a high followed by a lower high in price, but we have a high followed by a higher high on the RSI. Okay, အဲ့တော့ဒါကသူက sell order ဝင်လို့တော့ပေါ့နော် hidden divergence အနေနဲ့သူပြပြီးသားဖြစ်တယ်အဲ့တော့ဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်ပေါ့နော်ကျွန်တော်ပထမဆုံးကသူပဲပြောခဲ့တယ်over sold စုံနဲ့ over bought စုံမရဘူးဆိုရင်သူကတော့လုံးဝအကြောင်းပြောတယ်ဒါပေမဲ့သူကခုတော့တယ်မှာ hidden divergence နဲ့သူချပြီးချပြတယ်ပေါ့နော်အဲ့တော့ hidden divergence မှာကျွန်တော်ကြည့်လိုက်မယ်ဆိုရင်ပေါ့နော်ဒီမှာ higher က over bought စုံလို့ over sold စုံလို့မရောက်ဘူးတော့ခုဆိုရင်တော့ဒီကြားထဲမှာပေါ့နော်ကြားထဲကအနေထားတွေမှာရှိတယ်အဲ့တော့နည်းနည်းလေးတော့ကြာ hidden divergence ကတော့နည်းနည်းလေးကျွန်တော်ထင်တာအနေနဲ့များလိမ့်မယ်ထင်တယ်ဗျ trade လို့ရမယ်ဒါပေမဲ့ဟိုကောင်တော့ပေါ့နော် over bought စုံလို့ over sold စုံတော့ရောက်တဲ့ဒီပေါ့နော် confirmation အချက်တွေတော့ပို့ပြီးတော့ခိုင်မာလိမ့်မယ်လို့မထင်ဘူးဒါတော့ကျွန်တော်အမြင်ကိုပြောတာပါအဲ့တော့ sign တော့ trade ကြည့်အောင်ကျွန်တော်သူပြောတဲ့အနေနဲ့ကတကယ်ပဲအလုပ်ဖြစ်လာဆိုတော့ကျွန်တော်စမ်းကြည့်ရလိမ့်မယ် So we would use this to help us find a sell trade in line with the direction of the trend. So as you can see, hidden divergence is different because it allows us to take trend continuation trades, as opposed to regular divergence, which allows us to take reversal trades. It's worth knowing how both of these types of divergence work because it will give you more flexibility in your trading approach, which means it will be easier to find more trading opportunities. အထူးကပေါ့နော်ဒီ hidden divergence ကိုတော့ဘာလို့ပြောပြလိုက်လဲဆိုရင်ပေါ့ဟုတ်ပါတယ်ခုနကသူပြောသူပဲကျွန်တော် over bought စုံတွေ over sold စုံတော့ရောက်မယ် trade မယ်ရောက်မှာ trade မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ trade မဲ့ order တွေနည်းသွားလိမ့်မယ်ဥပမာတရက်ကိုမှတစ်ကြောင်းလောက်ပဲကျွန်တော်တို့ trade လို့ရတာမျိုးဒါမှမဟုတ်တစ်ပတ်လုံးဒီမှာနှစ်ကြောင်းလောက်ပဲ trade လို့ရတဲ့ပုံစံမျိုးတွေသူကဖြစ်သွားနိုင်တယ်အဲ့တော့ဒီလို hidden divergence တွေမှာလည်းတော့ဝင်ပြီးတော့ trade လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထင်တော့ခုနကဒီ
overbought ဆိုလို့ oversold ဆိုလို့ပြောတဲ့ high quality high quality လို့ပုံစံမျိုးပေါ့နော်အဲ့တော့ original divergent trade တဲ့ပုံစံလောက်ထိတော့သူက safe ဖြစ်မယ်လို့ကျွန်တော်မထင်ဘူးဒါပေမဲ့သူကတော့ဒီလိုမျိုး hidden divergent တွေကိုမြင်တတ်မယ်ဆိုရင်တော့ပို့ပြီးတော့ကိုယ့်အတွက် trade နိုင်နေtrade နိုင်တယ်ပေါ့နော် order တွေအရေးအတွက်တွေပို့ပြီးများလာလိမ့်မယ်လို့သူကတော့ဒါအချင်းချုပ်နေနဲ့ဆိုထားတယ်ပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်စမ်းတော့ကြည့်ရမှာပဲဒါကသူကတော့ hidden divergent ရော original divergent ရောပြီးတော့နောက်ထပ်ပေါ့နော်super ဗါတဲ့ high quality divergent trade ကျွန်တော် strong support တွေ strong resistance တွေမှာတကောင်တွေပုံမယ်ဆိုရင်ဘယ်လိုအကြောင်းပဲလုပ်ရအဲ့လိုမျိုးတွေပါသူကထည့်ပြီးပြောပြတာဆိုတော့ဘာဖြစ်ကျွန်တော်တို့ဒါစမ်းတော့စမ်းကြည့်ရမှာပဲလေနော်ဒါခုသူပြသွားတဲ့ news နဲ့အရာဆိုရင်ဒါဒီဖြစ်နိုင်ရှိတယ်ကျွန်တော်ဘယ် market မှာမဆိုဒီ RSI divergence အသုံးပြုပြီးတော့ကျွန်တော်တို့ trade လို့ရတယ်ပြီးတော့တခုကောင်းတာကဒီ RSI divergence ကကျွန်တော်တို့ uptrend နဲ့ downtrend ဘယ်လိုမျိုးပြောင်းလဲdowntrend နေပြီးတော့ uptrend ဘယ်လိုမျိုးပြောင်းနိုင်လဲဆိုတဲ့ဒီ trend turning point တွေကိုကျွန်တော်ကကြိုပြီးတော့ပေါ့နော်နည်းနည်းလေးကြိုစောပြီးတော့မှမြင်တွေ့နိုင်တဲ့အနေအထားမျိုးဖြစ်တဲ့အတွက်ဒီ indicator လေးကကျွန်တော်စိုးတော့မစိုးဘူးဆမ်ပြီးတော့တုံးကြည့်နေတယ်အဲ့တော့ဒီနေ့အတွက် video လေးကတော့ကျွန်တော်တင်ဒီလောက်ပဲဖြစ်လိမ့်မယ်လို့ထင်တယ်အဲ့တော့အဲ့ဆိုရင်ကျွန်တော်ဒီဟာလေးကိုစမ်းပြီးတော့ကျွန်တော်တုံးကြည့်အောင်အတူတူပေါ့နော်ဟုတ်ပြီနောက်ရက်ဒီမှာလည်းကျွန်တော်ဒီလိုမျိုးပေါ့နော်ဒီ reaction video လေးတွေကျွန်တော်ထပ်ပြီးတော့လုပ်ပြီးတော့မှဖြစ်တဲ့အတွက် basic လို့အနေနဲ့အားပေးဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာ